Bamistry Channel ပရိသတ်များ အားလုံးပဲ မင်္ဂလာပါခင်ဗျာ Bamistry Channel ကနေ ပရိသတ်တွေအတွက် ဒီတစ်ခါတင်ဆက်ပေးမှာကတော့ စာရေးဆရာမင်းလူရဲ့ ပြန်ခေါ်သက်သေဆိုတဲ့ စိတ်ဝင်စားပွဲဇာတ်လမ်းလေးရဲ့ အပိုင်း၅ကို တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ ကျွန်တော်ကတော့ တင်ဆက်သူ ကိုဇော်ပဲဖြစ်ပါတယ် ရှင်ရင်ငိမ့်ဟာ ကောင်းထွန်းကို တရားထိုင်ပြီး ပြခဲ့ဘူးတယ် ကောင်းထွန်းက သဘောကျသွားပြီး မင်းတို့လည်း လုပ်ကြည့်ဖို့ကောင်းတယ်လို့ တိုက်တွန်းဘူးတယ် တကယ်တော့ ရှင်ရင်ငိမ့်က ပေါ်ထစ်ကိုဟိုရင်ကလေးကစီးရုံးခဲ့ဘူးတယ်ကိုပေါ်နေရတခါတခါတိတ်ဒေါသကြီးတယ်လှုပ်ချင်တာရှိရင်လည်းမစင်စားမစင်ချင်ပဲအလို့တကြီးစွလုပ်တက်တယ်အဲ့ဒါမကောင်းဒါတွေကိုထိန်းချုပ်ဖို့ဟာစိတ်တည်ငြိမ်ဖို့လိုတယ်နင်တရားထိုင်ကြည့်ပါလားငါနီးလန်းပြပေးမယ်လေအာငါဝါသနာမပါပါဘူးဒါကဝါသနာနဲ့မဆိုင်ဘူးလေလိုအပ်ချက်ရလောက်ရတာငါငငယ်လေးပဲရှိသေးတယ်တရားမရကျင်သေးဘူး လောလောဆယ်စိတ်တင်အောင်ပဲစူးစမ်းကြည့်ပါနောက်မှတစင်ချင်းတက်ဖို့ပေါ်ထရာငင်းဖို့စူးစမ်းပြီးမှအကြံတစ်ခုရတော့တာကြောင့်ဒီလိုလုပ်လေငါအခုတရားထိုင်ကြည့်မယ်နင်ခိုင်းတာလုပ်တဲ့အတွက်တုံ့ပြန်တဲ့အနေနဲ့ညကြရင်နင်လဲငါလိုကျင်တာကိုလိုက်ရောရမယ်ရှင်ရင်ငင်းကမျက်လုံးဝိုင်းသွားပြီးတော့ဘလို့ပြောလိုက်တာလဲနင်ငရဲကြီးတော့မယ်ဒါမျိုးနဲ့အပေးမလုပ်ကောင်းဘူးဒါဆိုလဲပြီးရောလေနင်တကယ
ဖျားကိစ္စကိုတော့လက်ပြညာအထိရွှေ့ဆိုင်ပြီးမယ်ဘယ်နဲ့လဲရင်းရင်းကတွေ့သွားတယ်လင်မယားဆိုတာကတော့တချို့ကိစ္စတွေမှာရှောင်လို့မလွတ်နိုင်လောလောဆယ်တခုခုအကျိုးရှိသွားရင်လည်းမနေဘူးတကယ်လို့ပေါ်ထစ်စိတ်ပါသွားပြီးဆက်ကြိုးစားဖြစ်ခဲ့ရင်အမြတ်ပဲလို့တွက်ပြီးဟုတ်ပြီလေနင့်တဘောပဲရင်းရင်းကဖျားကန်တဲ့ကိုခေါ်သွားတယ်ဖျားစင်ကိုပြင်ဆင်ထားပုံမှာအတော်တက်ပယ်နေတယ်ပေါ်ထဲ
เออเอเจนต์ตาเบ้ดาจองเลยเย็นๆงาดีแท้มาอนิญาณาဖြစ်มาเบ้ตีนเมควยบิถ่ายไล่เลวานะဖက်ကိုဖြတ်ပြီးတော့ဒူးပေါ်တင်ထားဒါမှမဟုတ်လဲเลวานะဖက်ကိုရှက်ပြီးတော့ထတ်ထားပေါ်သေးကခိုင်းတယ်လို့လိုက်လို့ရင်ပြုံးစစ်စစ်ဖြစ်နေတယ်ရင်းရင်းငါခရုမဆိုင်ပဲဆက်ပြောတယ်ကိုကိုတောင်းတောင်းကြီးမလုပ်ထားနဲ့တက်တောင်းတက်တာနေအကျော်တွေကိုရှော့ထားဟုတ်ပြီညက်စီကိုမှိတ်ထားလိုက်ရင်းရင်းညာနင
မျက်စိမိတ်ခိုင်းပြီးအလစ်မှာခိုးနှမ်းမလို့မဟုတ်လားဖယားကန်ထဲမှာနော်နေကဲပါကဲပါဘာဆက်လို့ရမလဲပြောအဲ့လိုပြောပြီးမျက်စိကိုမှိတ်လိုက်တယ်ရင်ရင်ငင်းကအသက်မမတ်ရှူတိတ်ပြင်းစရာမလိုပုံမှန်ရှူနေကြအတိုင်းပဲထွက်သက်ဝင်သက်ကိုသာမှတ်အာယုံကိုနှာသီးပြားမှာဆုထားဘော်ထီးကလိုက်လို့ကြည့်တယ်ထွက်သက်ဝင်သက်မှတ်အာယုံကိုနှာသီးပြားမှာဆုထားနှာသီးပြားနှာသီးပြားနှာသီးနှာဟာနှာဆိုတာကြီးကပါလာပြန်ပြီသူမျက်လုံးဖွင့်လိုက်ပြီးတော့မရဘူးဟာမလွယ်ဘူးငါထင်သားပဲနင်ကအမြဲတမ်းစိတ်ရောက်ရိုက်ခက်တတ်တဲ့လူမျိုးဆိုတော့ကဲငါပြောမယ်စိတ်ကိုအတင်းထင်းချုံမထားနဲ့တင်းမထားနဲ့အတင်းထင်းလေပူဆိုးလေဖြစ်မှာပဲအဲ့မပြောတဲ့အခါအတင်းပြောင်ကြိုးစားတယ်လို့ပဲကြိုးစားလေအဲ့မပြောလေဖြစ်တဲ့သဘောမျိုးပေါ့စိတ်ကိုအလိုက်တဲ့အလျားတင်ကလေးနေပြီးဖြစ်နေတာကိုဖြစ်တဲ့အတိုင်းသိနေရုံပဲပေါ်ထည့်သဘောပေါက်တယ်လို့တော့ရှိတယ်တိတ်တော့မရှင်းသေးရင်ရင်ချင်းကတစ်ချက်အကက်ခက်ကြည့်ပြီးမှဆက်ပြောတယ်စိတ်ကိုကြည့်မှတစ်ချက်လို့သဘောထားမှန်ဆိုတာသူ့ရှိကိုရောက်လာတဲ့အရာတစ်ခုကိုအရှိတိုင်းပဲထင်ဟပ်ပြတယ်အဲ့ဒီအရာဝတ္ထု꿰ပြောက်သွားတာနဲ့ဘာပုံရိပ်မှထင်မကြမ်းရတော့ဘူးမှန်တစ်ချက်ဟာဘယ်အရာကိုမှဖမ်းယူဆုတ်ကန်ထားတာမျိုးမရှိဘူးနင်သဘောပေါက်လားပေါ်ထည့်ကခလေးလေးခေါင်းငိတ်တယ်စိတ်ထဲမှာပေါ်လာတဲ့အာယုံတွေအတိမတ်ပြည့်ုံကလေးပဲထားဆက်မတွေးနဲ့အာယုံနောက်ကိုဆက်မလိုက်နဲ့ဥပမာနင်အာယုံတွေကိုအစားအစာတစ်ခုဝင်လာတယ်ဆိုပါတော့ပန်းတီပဲထားအော်ပန်းတီပါလားဆိုတဲ့အတိမာပဲရက်ပြစ်လိုက်ပန်းတီမစားရတာတော့ကြာပြီဒီပန်းတီဟာချိုမလားချင်မလားအခုနေခါဘယ်စည်းရောင်များရှိမလဲဆိုတာမျိုးခုနှစ်ဆင့်အမြင်နဲ့ဆက်မတွေးမိစေနဲ့ဒီလိုပဲနင်အာယုံထဲမှာငါပုံပေါ်လာတယ်ဆိုရင်လဲဒါဟာရင်ရင်ချင်းပဲဆိုတာသိုံတော်ပြီငါအเจ้าကိုဆက်မတွေ့နဲ့ဟာဒါတော့မဖြစ်ဘူးတခြားလူဆိုရင်ရတယ်နင်အเจ้าဆိုရင်တော့ဆက်မတွေ့ပဲမနေနိုင်ဘူးအစကမပြောဘဲနေခင်တော်သေးတယ်နင်ကအစဖော်ပြလိုက်တော့ခတ်သွားပြီအခုတော့ကြိုးပြီးတော့တွေးကြည့်ကျင်လာပြီရင်ရင်ချင်းကခတ်ပါလာဆိုတဲ့ပုံစံဖြစ်သွားတယ်ခဏနေအောင်လို့ပြောပြီးထွက်သွားတယ်ဇပွဲတင်နိုင်ကိုယူပြီးပြန်လာတယ်ပေါ်ထည့်ရဲ့ရှေ့မှာချပေးတယ်နင်စိတ်ကငြိမ်းလို့လည်းမရလှုပ်လို့လည်းမဖြစ်ဆိုတော့
တမျိုးစမ်းကြည့်ရမှာပဲနေဒီနိုင်ကစက္ကန့်တန်လေးတွားနေအောင်စိုက်ကြည့်နေစိတ်ကလည်းစက္ကန့်တန်လေးနောက်ကိုပဲလိုက်နေအာယုံမလွင့်စင်နဲ့တက်နေတယ်လို့စူးစမ်းပြီးတော့ထိမ့်ပေါ့ဘော်သေးကသူပြောတဲ့အတိုင်းလွဲတော့မလွဲလားသူ့ပဲမေစောစောကနှာသေးပြားဆိုတာထက်တော့တော်သေးတယ်အစပိုင်းမှာတစ်စက္ကန့်နှစ်စက္ကန့်သုံးစက္ကန့်ဆိုပြီးလိုက်ရတွဲမိသေးတယ်စက္ကန့်ကနေနေရာရောက်တော့တမိနစ်လို့မှတ်လိုက်မိသွားတယ်နောက်ပိုင်းစက္ကန့်တွေများလာတော့ရေးတွက်ဖို့မေ့သွားတယ်ငါးစက္ကန့်တစ်စက္ကန့်တစ်တွဲကိုအတိမတ်ပြုမိပြန်တယ်နောက်တော့နိုင်မျက်နှာမျက်ကိုမမြင်တော့ပဲစက္ကန့်လက်တန်လေးကိုသာတည်တော့တယ်ခဏကြာမှမေးခနဲ့ဖြစ်သွားတယ်ဘာမှမမြင်ရတော့ပဲမေစက္ကန့်တန်လေးကတော့အာယုံထဲမှာပေါ်နေတယ်သူသတိပြန်ဝင်လာတော့စူးစူးပါမိနစ်20လောက်ကြာသွားကြောင်းတွေ့ရတာကြောင့်ငါမေးခနဲ့အိပ်ပျော်သွားတယ်ထင်တယ်လို့ပြောလိုက်တယ်ရင်းရင်းချင်းကအိပ်ပျော်တာမဟုတ်ဘူးနေမျက်စိပွင့်နေရပဲပထမဆုံးအချိန်မှာဒီလောက်ရတာမဆိုးဆက်စူးစမ်းကြည့်ပေါ့နာရီကစက္ကန့်တန်လေးကိုစိုက်ကြည့်နေုံနဲ့တရားရမယ်ဆိုတာကတော့တိတ်အထိတ်ပဲမရှိသလိုပဲပေါ်သေးကဇောတကတက်လိုက်တယ်ဒါကစိတ်တည်ငြိမ်စပြီးတော့အလေးချင်လုပ်ယူမယ်ရှိသေးတယ်တရားနဲ့အဝေးကြီးလိုသေးတယ်နောက်ပိုင်းကျတော့မှသမာဓိအားကိုသတိလေးကပ်ပေးရမှာမလွဲပါလားငါမှအဲ့ဒီလောက်ထိပါရမီမပါဘူးထင်တယ်အချိန်ကအစ်လောက်ရရင်တော့မဆိုးပါဘူးဟာအထိုက်လျောက်တော့အကျိုးရှိပါတယ်7မိနစ်ပဲရရ15မိနစ်ပဲရရအဲ့ဒီအချိန်တွဲမှာအ ਨੇ ဆုံးလောဘဒေါသမောဟတော့ကင်းသွားတာပဲမဟုတ်လားအဲ့ဒီအတွက်ကတော့အပင်မခံပြီးထိုင်နေစရာမလိုပါဘူးဟာအဲ့ပြစ်လိုက်ရင်ရတာပဲအဲ့ပျော်နေပြီဆိုရင်ဘာမှမသိတော့ဘူးလေလောဘတွေဒေါသတွေလည်းဘယ်တည်းရတော့မလဲမဟုတ်သေးဘူးအဲ့တယ်ဆိုတာသိစိတ်ကသာအဲ့တာမသိစိတ်ထဲမှာတော့ဆက်ပြီးတော့လောင်မြတ်နေရပဲမတူဘူးဘော်ထေးဟာနားထောင်ရင်းကရင်းရင်းချင်းကိုမမိတ်မတုံစိုက်ကြည့်နေတယ်ရင်ရင်ချင်းကတော့သူစကားကိုစိတ်ဝင်စားစွာစူးစိုက်နားထောင်နေရလို့ထင်ပြီးတော့ဆက်ရှင်းပြနေတယ်။ပေါ်သေးကရင်ချင်းလိုခေါ်လိုက်တယ်။ဟင်ဗါလဲ။နင်ကတော်တော်လှတာပဲနော်။ဖောက်လာပြန်ပြီဟာ။တကယ်ပြောတာဟာငငယ်ကတော့လင်းကိုမျက်လုံးညွညွနဲ့ချစ်စရာလေးဆိုတာလောက်ပဲသတိပြုမိတာ။အခုကြမှာနင်ဟာမျက်လုံးမျက်ခုံးနှာထဲနှာခမ်းအကုန်လှတယ်။တစင်းစင်းကြည့်လေလှလေပဲ။သူများတွေလိုပြင်လိုက်ဆင်လိုက်မှထွက်လာတာမျိုးမဟုတ်ဘူးအိမ်နေရင်အခုလိုရိုးရိုးလေးနေနေလဲကြည့်လို့ကောင်းတာပဲဒါကြောင့်ငါနှင့်ကိုတိတ်ချစ်နေရတာပေါ့ရင်းရင်းငိမ့်မှာသူ့အလာကိုချီကျူးခံရတာကြောင့်တခြားမိန်းကလေးတွေလိုတိတ်ပူတာပဲလို့လည်းမပြောဂျင်းနဲ့ဗီဒီပြုံးလည်းမပြုံးတခြားလူတယောက်ကြောင့်ပြောနေရကိုနားထောင်နေရသလိုမတုံမလို့ရှိနေရမှတကယ်တော့အလှပဆိုတာအရေးပြတစ်ထောက်စားပဲရှိတာပါဟာဘာအရေးပြဟုတ်လားအေးဟုတ်တယ်အခုချိန်မှာငါခန္ဓာကိုယ်ဘောကအည်ပြားကိုစိတ်မဲနဲ့တလွာချင်းခွာချပြစ်ပြီးအတွင်းကိုမြင်အောင်ကြည့်လိုက်လေပေါ်ထင်းမှာဘူးမတိပါမတိငေးကြည့်နေမိတယ်ဟုတ်ပြီအဲ့ဒီခါမှဘာမြင်မလဲအသားတွေအကြော့တွေအရွတ်တွေပဲမြင်ရမှာပေါ့ဟုတ်ကဲ့လားပေါ်ထင်းကရောင်ပြီးတော့ခေါင်းချိန်မိတယ်ဆက်ပြီးခွာကြည့်လိုက်အောင်အယိုးစုကိုပဲမြင်ရမယ်ပြီးတော့ဥတွေအသေးတွေကလေးစားတွေပဲတွေ့ရမယ်ကဲဗမာလဲလှရဲဆိုတာပေါ်ထင်းကမျက်လုံးပြူးကြည့်နေတယ်ရင်ချင်းကအားတက်လာပြီအေးဒါကြောင့်နေပင်နာတစ်ထက်ထဲမှာအရွက်စုရုပ်တစီကိုမဟုတ်လေကိုတဲ့အပုတ်ရီဆူရွှဲလို့ယုံမစဲသူငါသွေးသေးကြီးပြည်တလိပ်တွေကအီမစိတ်လွှမ်းပြန်တော့တာတုတ်ကလောက်ယွန်စရာကိုကျွန်တနာမှတ်ဆွဲလို့ဟာတော်တော့ဆက်မပြောနဲ့တော့ငါကြောက်လာပြီအဲ့လိုပေါ်သေးကအလန့်တကြားတားမြစ်လိုက်တယ်ရင်ရင်ချင်းကအေးဒါပဲကြောက်ရမယ်လေကြောက်ရမယ်အခုဆိုရင်နေငါကိုဆက်ဆုပ်ရုံရှာလာပြီမဟုတ်လားတကယ်တော့ငါသွားတော့မယ်ဟာပေါ်ထရပြောပြီးတော့ထပြေးတယ်အပဝါရောက်မှပြန်လှည့်ခြင်းမနဲ့ပြန်ညတော့ငင်ကလေးပေးထားပြီးသားဒါပဲအဲ့လိုပြောပြီးတော့ထွက်သွားတယ်ရင်ရင်ချင်းကတက်ပြင်းချရင်ကောင်းခါလိုက်တယ်ဘာပဲဖြစ်ဖြစ်ပေါ်ထဟာအဲ့ဒီနေ့ညမှာတော့ဘလို့အာယုံမျိုးမဝင်မလာပဲနှစ်နှစ်ချက်ချက်အိပ်ပျော်သွားခဲ့တာအမှန်ပဲဖြစ်တယ်လူပြဘွားတုန်းကကောင်းထွန်းယူလာခဲ့တဲ့ကြပြစောက်တုပ်ရှိတယ်ဒီကြဲကမှကပြားတပုတ်ကိုမှတ်မိနေခဲ့တယ်။ပေါ်သေးဟာကပြားဆရာမဟုတ်တာကြောင့်အဲ့ဒီကပြားဟာမော်ဒယ်လားပို့စ်မော်ဒယ်လား GDP ဆိုလားဘာလားတော့မခွဲခြားတဲ့ဖတ်လို့တော့ကောင်းတာပဲ။တဏှာကြိုက်တဲ့အမိုက်တွေမှာရှက်စရာတွေးတော့သမှုတရားတဏှာမကဆင်းနဲ့ကုရမှာဆိုတဲ့တရားတော်ကိုလည်းနားဘူးပါရဲ့။မှောင်တဏှာခွင်ခြေစုံဝင်ကဆင်းခြင်းကင်းစွာပျက်စီးရဤဆိုတဲ့တိကင်ဂௌဒရအထက္ကတာကိုလည်းဖတ်ဖူးပါရဲ့။ခြားခုအာယုံကာမဂုံဆန္ဒပရိစ္ဆာသမုပ္ပံရှုပ်ပြန်အတွင်းအပတနာဆိုတဲ့ဗုဒ္ဓရဲ့တရားတော်ကိုလည်းသိပါရဲ့ဒါပေမဲ့
치두가 병비아래카 비디 도미나다 피아래 단나 소래 판사데데 아야하 치스야 뜨까오마가라 치두가 몽네카 도가 브리데와미 떠렁야래 세고 세단단 타야메 두카고 두카단단 타야메 소라고 블루루 신진라이나나이바마래 치두의 낙한시가 짜뇨난뜨네 아그린난고 야래카 가야 복공하 호영다 요성소아 떠나오카 두레자소라 ยีเซียงกะเลนองก้องไล่ลาบากะลาอะရှင်พะยาพะยาตะบี้ดอฮาสาติสะเรมีเสตตะมีดอลองจ้วยหาอีดุขกะกะบาจีเดมาเวปะเรซาตะมุบะตะบอยาบวะอะติติโดผิ่ยยตะนะอะฉิฉิโตเยพั้นซามุโกเสร็จละบี้ดอคันซาเนบะยะเซงพะยายีเย็นญิงโกเอดิกะบยาพะคันจีเกบูเดอุบ่งญาจีเดฮอยินดาเจนนอมุเมซูราเนลุลุญูโกเปียวราผิ่มาเวงาโรลุบองม้าบี้ทะเน ยินญิงก็สึกเป็ดละเป็ดเลยแต่มูเนี่ยเปล่าเลยพอเทก็รอลูบ้องม้าเลยสร้าตูก็ม้าล่ะงาก็ม้าล่ะเนี่ยสะลุงก็ไปม้าล่ะดาบ่หมอลูบ้องลวยนี่ล่ะဖြစ်มั้ยလို့တွေးမိတယ်အောင်ချိုးတော့အင်ကိုသွားရတာခက်လန့်လန့်ပဲပြောစရာကိစ္စရှိနေလို့သာပေါ့အပြင်မှာတွေးဖို့ချင်းလဲရလဲကောင်းသားလို့တွေးမိတယ်ဟိုရောက်ရင်တော့ဒီကောင်ကိုအပြင်ခေါ်ထုတ်ရမယ်အိမ်မှာပြောလို့မကောင်းသူများတွေကြားလို့မဖြစ်တဲ့အကြောင်းညာသ
ကျန်တဲ့ပြတ်ပြတ်ပဲမဲ့လေတကယ်တမ်းကျတော့စိတ်ကပျော့တယ်ဒါကြောင့်လဲရံဖြစ်ပြီးရင်သူကပဲအမြဲစားပြီးတော့ပြန်ချောရလာဒီကောင်ကိုတင်းသွင်းရလားတိတ်တော့ခိုင်းမှမထင်သူကတငယ်ချင်းတွေပေါ်မှာလဲအလျှော့ပေးလိုက်ရောတဲ့တဲ့အောင်ချိုးကခပ်ပြော့ပြော့ဖြစ်ပေမဲ့သူ့ဖေဦးအောင်ကြီးကတော့လူဖြောင်းစိတ်တို့ကြီးဖြစ်တယ်ဒေါ်တာကလည်းကြည့်တယ်စိတ်မထင်လျင်လက်ပါတဲ့တဲ့စိတ်ကလည်
ကျွန်တော်ကအဆောကံရဆောင်ကအောင်ချိုးနဲ့ကံညွန့်မှာလို့ဖြစ်တယ်အလေလက်အစင်ရှိတဲ့သူကရဲမော်နဲ့ပေါ်ထိ အသက်သာဆုံးကတော့အေဘီဂျော့နဲ့ကောင်းထွန်းတော့ပဲအေဘီဂျော့ကယူသလိုပေါ်သလိုနဲ့ရှောင်းထွက်တတ်လို့ကောင်းထွန်းကြတော့နည်းနည်းထူးကြတယ်ဥအောင်ကြီးဟာကောင်းထွန်းပေါ်မှာကြတော့တည်တည်ငြိမ်ငြိမ်ရှိတယ်ဆိုပြီးအကောင်းမြင်ခြင်းနဲ့သဘောမျိုးရှိတယ်နောက်ပိုင်းမှာကောင်းထွန်းအတော့ကျန်လာတာကိုတော့သိမ်မကြိုက်ပဲမလဲပြင်းပြင်းထန်ထန်တော့မပြောလူကြီးပြီးပြီးရှေ့ကိုကြုံမြင်နေသလားတော့မသိအဲ့လိ
ตัวเราก็มาเลยยืนยิ้มไปบ่เอ็มจะอินดูเรียชีเร่ไม่เงี้ยเลยเว้ยงั้นพ่อแนะนำมาแทนบุลูซิจูเรียชีเร่อู่เอาจีก้าคุณลูกขัดใจกันไงนะกูจะแนะนำมีบารียาเลยเจนได้ยังมั้งก้าอาเป้ทักแค่มือเราพิจารณาดีเลยอาเป้ฮะพอเที่ยวย้ายเลยมาชีย้ายเลยมาพี่อาเมย์เนี่ยจะต้องนัดเลยไหมแต่เจ้าอาเป้ย่าอู่เอาจีสิมาอัดท้าเลยงั้นพ่อจะก้าวหน้าไปตลอดอันยิ่งดูราชีโซดาโซบิวกวางจีโจเป้ตัวเองโจบัตตาเซกุยไหม อู่อ่างจีก็เลยเล็กแค่ไหนก็ที่เล็กที่เด็กแกยังมองมาเพื่อมาชี้เราตัวเมฆก็เลยที่กังวลมาไหนแต่เจ้าตะคุกพี่กูอ่างจีก็ตัวใหญ่เลยแต่เจ้าตัวเด็กแกยังอุ้งหามีเห็นพายเทอู่อ่างจีก็ปวดเจ้าใจเลยเอาชุดเรียนมาให้อู่อ่างจีรู้เนี่ยจุดนี้เลยตัวใหญ่เลยลากันเลยส่วนใหญ่บีบะชอบไปมาบ้าไปไม่ยากที่ไหนแต่เจ้าอู่อ่างจีเลยเอาก็มาลุ้มยาวนานดีรู้ส่วนใหญ่ไหมแต่โอ้แต่ยังคุยนี่เลยติดตัวมาทุก พอเที่ยวกลางเดือนอาคุติอู่อ่างจีจะสกุยงาไม่รู้ไหนดีร้ายไหมพอเที่ยวกันเองเนี่ยก็เห็นตัวเลยเข้ามาเอ็กซ์แอนด์ดาวมาเปล่าเลยก็เลยทายเนี่ยทายยังมาเต็มมากระซิงกูพันนี่เดอู่อ่างจีก็ตัวใหญ่อู่เลี้ยวนี่ก้าวละพอเที่ยวกันนกสไลด์เดอู่อ่างจีก็โมจิบีลาบยังบีเด็กก้าวไอ้ดูจงดีดีจีพอเลยได้เจ้าพอเที่ยวกันเจ้าอาอาเจ้าตัวเลยไอ้ดิเชียมาอังชูรุอเมทัวร์ละเลยยันจะทักว่าเก๊กขจิจิอาเจ้าพอจีดอกกันเลยเจ้าใจมีเล
아파이고 우디 밀라데. 메가오 나 앵보가 네 차라이비. 우왕지야 람조레. 뱌? 에이 호데. 아 장송 뛰진. 에디마 메지. 파지 베고 메가오 뱌인 뵌라이비. 사뱌판 니데. 아파이야 갈라타이마 웬타이네. 보티가
말로 피자래 소리도 뭐 미세자래. 아우 초로리메야 니네가 얘 피자래. 두루아 크나크나 피네 잡으러야. 디디카로 민등의 제가 레발라래. 두아 시시고 레벤이들이 시시가 어로 메우리야 뛰더라고. 에라 세소비. 에 에라 저 나 디강오 레디네 토비. 에이 뭐가 내차라이비. 배네과. 대표다 안외래 민글이. 린드면 나대요 아침비. 나로 이마 라니야샤라. 디로 대표다 안나인진아묘. 나 띠마카나이부. 포이가 웬벼벼네. 아쿠 아우주와 마마 도안이래. 뚜야카마 이마 도안마보. 버티가 아우 도안비네. 레미야 얀피야마. 아필로데두가 취마바가 빠래. 답시두고 라디네 토비 내차래. 에리카마 에리가와 야카마 인고 센도아래. 아더 투자네 게이사베. 벌로 나래야 만나오마띠로. 아우초 소래 강화. 두 여컴아 씨 도와비, 빠쳐내 채로마보. 호 레미야 아래, 카톤동리. 담만 뼈담이야 용마베. 보이가 사비야 편이래. 아, 보이야 타투에 도와래. 카나자마, 시시 털라비야래. 시시, 니 강라. 보태가 노세대. 시시하, 보태고, 아우초에 빠져나루, 담만달라마디. 태헤헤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 헤
ပေါ်ထေကဥအောင်ကြီးဘက်ကိုတကြငဲ့ကြည့်ရင်အဲတိတ်တော့မသေးကြပါဘူးတကယ်လို့သူ့ကိုတွေ့ရင်အဲ့ဒီအင်ကိုတော့စစ်စစ်ပထုံးမှလိုက်လာမှာမဟုတ်ဘူးလို့ပြောလိုက်ပါဒါပဲအဲ့လိုပြောပြီးခြေဆောင်နေပြန်ထွက်သွားတယ်ပေါ်ထေတယောက်တည်းခဏကြောင်ကျောင်းတော်တော်ငိုင်းနေတယ်ပြန်ဖို့အချိန်တော်ပြီသူထားရလိုက်ပြီကျွန်တော်ပြန်လိုက်ပါအောင်မယ်ဦးလျော်လမ်းတော့ဆက်လိုက်တယ်ဥအောင်ကြီးကသူ့
bila. Maya dia ke kaji de. Uangji ha, bama tu jah ma bia be. Magazine sah guda bia paniya tu ma. Poti ga, seita daya yadwa de. Gogo jo bila kangu bi, ada lihat lagi de. Tegawa ma tu lagi de kama, apje ma yesau ni de apai gu tu ya de. Me, ho ing dua ma mahula. Ayo me de, poti ga, kangu bia le ya de. Angcho gu dali bila ba. Jo bila seita bi de. Lihat long lau tu de. Tiara, tema, datang neng wisa ku tau teh tau muiya de. Enak apa yang tarik? Atau mungkin mabin? Ah, naik mih ye. Angcut dengan ucaya le. Potiga ini gua ini kama. Egan ema abam yang gua tuya le. Jaga mah apoi ha. Angcut ya panen mih gua seling bini le. Apoi ya, lain apa je bijo? Akan ema kau tung kau biar lain show ni le. Ayuhnya jauh dah dalam mati ulo. Apoi ya, soi ni le dengan biar le. Apoi garo. Jual mah jual bau. Jauh yang di lo bini naik le. Jalan macam begini je, apa iya bauti kau ni mana? Mang bauti mana? Hari mana main dengan jenno, ala wakalat cemmi dah. Ayo si video objek ni, angcua, ayo leh ni lah ye. Tengku, bauti kau wen tengne, apa iya? Kau angci dia, tapi ya setap. Apa ye mah hoye lah mesti. Ayo macam macam objek ni, ayo sekarang mah, apa iya segala, semua bila itu pih doa bi, semua lah le, semua bawa. Di yue yau ni ma, pasang kap jauh ni siapa ni? Di lo tersong tersa lo siapa lo bau? Ko angji sura lu ha? Tengah doa tak kau maya be? Sen temi senal le panai ni? Eh, dah le hau dah be? Si si ya, turu de de cebi jo, cedana share de? Ko temi jang ko ti apa? Aku le, tuah yau kemari ok bi jo, tuh tu bi lapce ma bo? Ho ale piao temi ajo ma be? Si si ya, cecia bi bi lewat dah ko? Potiga cebi jo izin ni le? Lu jimya ma? Aku lo be? Suami saya ni cipta dalam hati. Jika lalu, angcua, sisi ko, tu lebih ni dia jangan orang membawa tenchan tabung yang ni. Keke, sebab ni lepas, biar ni balik tua jawa lagu. Ayo, apa iya, segala sahro, apa iya. Oh, apa cuma muka ini ni, toja, daya angka bukian lah bau me. Di dalam ni, rendah pelau cah lai bo, tu ibu tuan itu dah tua mabe. Siapa mian bini biar bi? Eh, ngasi ma, taji kong bi thare. Brandy Dublin sih dekwa, yudah bala. Jauh bawa ipi, jenaruh lepai ibu dua tahun ramai. Lepai sengau cuaca jalan mah, poti kah mili. Sisi ko min lebih ni dekai sahul ramah, jauh be, suhu tak lembah la. Ah, lebih ni dekam, hau bau gua. Tapi cina biar jauh jalan, biar dalam syarini lo. Sejauh bi, bakung ko lana pipi lo, donai dau. Sisi ya kerja bau, cuma ko lebih ni dekai bau lo allah. Apa iya cewa la bi, bama biar nyam biar ne, bayi thul agua. Lepai sengau mah, time ija lo. Potiga, angcho mi bilai de saigo, tau kena de. Angcho ga saigo pun bi haji ga.
ပတ်စံတွေကွာလို့ပြောရင်တပြင်းချတယ်ဒါငါတော်တော်နဲ့အိမ်ပေါ်ပြန်တက်ခွင့်ရမှာမဟုတ်ဘူးလို့အချက်ပြလိုက်တဲ့သဘောပဲကွာမင်းမရောက်ခင်ကလည်းဟိုဘက်အိမ်နဲ့ဒီဘက်အိမ်ပြဿနာဖြစ်ကြသေးတယ်အောင်ချိုကတရားကြီးနဲ့ဖူးယောင်ပြီးရောက်လာတော့ရောက်ခမအဖွားကြီးကစစ်စစ်စီကိုဖုံးလန်းဆက်ပြီးစူပူချိန်မောင်းနေအောင်ချိုကလည်းပဲညစ်ပါတယ်ပြောတာကိုမယုံညီးပလီပလာလောက်တာလို့ဆိုတယ်အဲ့ဒ
누가 피하우니야장 대박아 아파이가 신점하고 나우시야물로와우 고추마고 나영태 에이로 변오래 나도 대박아 아파이가 봐 왼뼈에 루지니야 니공자래 우왕지야 탐냐로 콧봉내서 가벼야라 쪽 뜩하자래 에이로 변하자오 대박아 아파이가 빠꿔비 칸냐 따디신 내오친 참아라 에이로 챌린코레티 피곤해 에라베과 아치니야 도로 띵마도라 바로 디에이마 떠나 고드린 ตองเตนนี่တော့มาเว้ยไอ้หลออองชูอ่ะပြောတယ်ပေါ်ထီလဲစိတ်တဲ့ကြာတော့တာပါပဲအောင်ချူတို့ပြဿနာနဲ့လာတွန်းနေရကြအောင်သူ့လာရင်ကိစ္စကိုပြောဖို့ခတ်သွားပြီကိုအဲ့ဒါမင်းငါ့ကိုကူညီပါလားတငယ်ချင်းရအောင်ချူကလေပြောကလေးနဲ့ပြောတယ်ဘလို့ကူညီရမှာလဲအဖေ့ကိုမင်းပြောပေးပါလားအာမဖြစ်ဘူးဟဲ့အခုတော့မင်းလည်းကြက်ကြက်တတိထားလို့ငါ့ကိုကျိန်းလိုက်တည်တယ်ငါမပြောရဲဘူးအမေရနေတဲ့စင်ပြောရင်ရနိ
ware. Eh gua, sisi ya tu engko tu beroma lai lama mahu bulu piora. Saya tanya dekai balu macam mana? Duji deh si mamu lo, main poi jenai ang piora macam mana? Tumnya nangaroh nenek nyonya dulu be. Hote, macam mana? Sisi jangu ngadi deh. Ngah bama caca si semua mahu bu. Ngah si gugatara di luar gua. Sisi u ayen tua siu me. Eh dia mada sen, mino migo piora me. Di ni ne main poi gu cincai ame. Kau ne gua, kau ne. Mino ngah aku balik dengai jaya. Tu bawa pombi yang jemu si bisu roma, bawa tiga. ตะคู่รอชื่อเลยกว่าเมงไกซ่าอศีบิดว่าบิเมงง้าอเปลี่ยนไปแล้วอกุญญิตะคู่ไปยามเลยบาเลยเปียวไอ้ดิจินจ้ามาเปียวเมกว่าฮะเมงหาบ่มาแล้วไม่ติเบเนเมงโหลงว่าที่กันนี่น่ะมุผิดเสียเอางาโกยกูละไกซ่าเบเป็นเนเลยดาสุปี้ยอกว่าเมงกะรีไปเลยเนาะอีไปเลยอ๋อชัวขณะสิ้นซาไล่ไปงาเสกุตะคู่ย่าเลยกว่างาไกซ่าเยยิงโกกุญญิจ้าวนี่ก้าวมาทีเนตุเปียวหินเนาะอเปียละแค่มาเว ลาเปลี่ยนไปยินยินโนปอเทกาเซเทกาเยอะๆไล่ไปมามาเสพบุยินยินกาอนาโนดิซิปวินโดญายวินโดโชว์เปียวจิมเปียวมาลูดิหมายสกาโนชึกกุมเมเมเลเตกาจ้าตั้วไล่เมเมเลยินยินซีโกพ้งนี่บาเลยมะเสร็จเนี่ยตีล่ะไอ้โลตะคาเลนึกไปทาเลยยาเลยกัญญ์หมองเอ็งโกยောက်ลาไปปอเทซีกาโหตะกาฉีทาแกเดงวยโกเปลี่ยนเสร็จเด้งาเลอซอยกระเดกาลาเปลี่ยนไปมะโลบาเว้ 东西啊，你这个包包啦，你拿家多嘞瓜，下巴嘞瓜，俺收不了，多差啦。哎，你包这个拿来的，这里面的人，见我背包瓜，感觉毛衣呢不要嘞，没得打理好瓜，哈瓜要家里的没太阳了，没啥大包，都是出来搞的瓜，俺刚刚弄个单位，没拿有，没我来了，天嘞，哎，瓜好没，咱呢，人人有，没得有，哎，没啊嘞，好得瓜，都俺来比了上几年嘛，没好呗。 แต่ข้าราชการใจตู่เดียวมาชินนี่เดี๋ยวละมาชีโร่ลาสุราเราไม่มีนี่เลยไม่รู้หาอะไรกว่าแต่ชิคเกจายตานี่บ้าพี่ตานี่พี่เกจายเลยสุราเอาพี่มาจานายุล่ะมาตีเจมานี่กว่ากูจ้องเนี่ยกูบ้างารู้กูนี่บีพี่ชินพี่นายไม่สวยเฮ้ยก็ตานี่เจมอ๋อน้องส่งโบราณเลยสิสุราไม่สนุกจีบีบีละไอ้ลูกโปรเทกัสก้าทัวร์เลยเดี๋ยวจามีกูเซเว่นซาร์เลยเดี๋ยวแกนี่มาเลยอายุพี่ยังตัวบีเซฟพี่เบลล์ยิงเซมบีบี มาสู้กว่านายงานช้าสิเรนเนชินนายเนี่ยเมียเรากว่าณตู้ก็ต้องมันจับไปเลยตัวพี่เนี่ยบีอเมย์เจมอกาดีสิโอพูดได้สุดอาซิสุบีสิว่าพี่ทบุรามาสิกูนี่บีเอ้เมียจะโดอะต้องเอามาหุบเอากว่าเมียอะคู่ลุเล่ไม่พี่เนี่ยบีบีบ้าลุเล่ไม่เลยเมียโดเลยเมียก็คัสเซนพี่เนี่ยใจมาหุบละถ้าเจ้าเมียลุเล่ไม่พี่เนี่ยบีลุบโยละพอเทก้ามาชิบยงจงนี่เลยยังไงกันยังมองอาเซบีโด ถ้าเจ้าง่าไม่ก็มาจ้างหน้าเจ้าเลยเอ็งกูมาไม่กันยังเอ้ยกูมาแก้บอกว่าอ่าง่าทำอยู่หรือว่าจะนำมาบอกไม่มาจังบุตรีลูกบอกว่าง่ายงเด็ดเลยกว่าแต่ช้าไม่มาเลยส่วนมาเดี๋ยวบุเอ็งอยากกลับจากนี่เองค่ะ
택시 nga si tin si ya da be ta kha le taxi ga da po pi lo zin cha chin cha ni di de me ya lo kwa aku ti ma mat de u la di ta ga so yin nga pat san ma chi do u no ho ta kha ga de ya nga mat twa ba bi kwa e ai lo ma bo gan nyam maw ga ji lai bi nga mat de so da ga ho ta kha lo ma phit aw ta ti tha bi chaung da go byo da sain da sain de ma sa sa mya mya ma thain do ma cha khana sain pyaung de e di ni me go kho twa me sain ga lo chwin che bo ba ngao kho twa me sain e hout de me si ga chi tha de ngwe twae atu pe de tabo ne di ni me go nga pyu su me pya sia le shi de po the ga gan nyam maw thain le shi de sain myo go tait tabo ma cha la su nyan lo ne saka daw e si si pyo lo ma ya ka ma le de ga ta chin ni so ja ka ja purita so le lu de ga ban gon le so ja lak khaw le ti ja ki ma kai de tan chang ji de ne ta chin lai so ja a ban ma pye de a pyin nyet si daw naw de de lo thin ga de di ni daw aim ma ni ya da pyin chaw chaw ji phin ni de ti yaw the a ti chan ni ya da go le nyin gwin ni de da chaw gan nyum maw na lai daw bu song phin lai de a pyan cha lo shin aim go da kwe de bat ji pyan pu pe ya ma so ra chaw gan nyum maw ye ka ne ma lai be tu ka go ba yu la ga de me bi ya daw ma la me mo ee de kwa whisky be taw me kaung da be gan nyum maw ga whisky de lo ma lai de ne yaw de lo so ro ma mya u la kwa nga tait taw nai la ma hou bu ba le me limit de tat ni bi la ma tat ba au kwa tait mu kaung taw yin be lo phit daw ma le sait ma bu ba ne kwa ma kon yin le sai ma pyan ya tha ga lo ya ba naw de kha ja lo sat taw ma de san go tu do do pai bon ya de sa bwe tho le ri ga le tu go do do a yee pe de ဒီ ਨੇ ညတွင်ရရှိနိုင်တဲ့အထူးစားသောက်များကိုလည်းပြောပြအကြံပေးတယ်။ကန်းညွန့်မောင်ကကြိုတင်မှာကြားထားပုံရတယ်။သူတို့အတွက်စီစဉ်ပေးထားတဲ့စပွဲကလည်းအထူးရှယ်ပင်ဖြစ်လိမ့်မယ်။စတိတ်ခုံးနဲ့အနီးဆုံးညာဘက်တောင်မှဖြစ်တယ်။စားသောက်ခန်းမှာတီနေပုံအရအဲ့ဒီနေရာမှာတောင်ကျိုးဖြစ်နေရကြောင်းတခြားဝိုင်းတွေကလှမ်းမမြင်ရ။တည်တံခံကလေးတစ်ခန်းလိုဖြစ်နေတယ်။စတိတ်ခုံးဘော်ကတော့ကောင်းကောင်းမြင်နေရတယ
tan shin ta ya de. Asa taw ri ya le kaung ne. Zawae thau kaung le ri a chan pe ja ya hma yu ga de. Kin ba song kin thauk ka le tor tor sa lu kaung ne. Sem myin ba ma lo meng kle ri ga ti yaw chin ta le au su lai ta le ti su ka kaung phyo phin ni ja de. Rap san san a ka mya go paw the ga sem mwin za la. Sem myin ne ni de zawae ma thai ne chin phit da ja kaung kaung myin ta de. Tu lo ma yau myin tan ja de ma တရင်တခါမြင်တွေ့ရတဲ့တဲ့တာဝန်အရာတီဆိုကကုံနေသူများလို့မျက်နှာကမျက်နှာသေးကလေးတွေနဲ့ဖြစ်တယ်လို့ထင်ရတယ်။ပုံမှန်အဖြစ်ဆိုလို့ရှိရင်ပေါ်ထစ်ဟာတိတ်တောက်လို့ရှိသူမဟုတ်သုံးဘက်လောက်ဆိုလို့ရှိရင်မှန်နေပြီ။ဒီနေ့တော့မိုးဟာအေးအေးစိတ်ကလည်းထွေထွေနဲ့မို့ကန်းညမောင်ငဲ့ပေးသည်။မငင်းပဲတောက်နေမိတယ်။တောက်လို့လည်းကောင်းတယ်။မှန်တဲ့အဆင့်ကနေမူးတဲ့အဆင့်ကိုတော့ကူစားပြုပြီ။အခုဆက်လက်ပြီးအထူးဖြော်ပြမယ့်သူကတော့လူကြီးမင်းများအထူးမျော်လင့်နေကြတယ်ရှက်ကြရပဲဖြစ်ပါတယ်ကျညာတဲ့ပေါ်လာပြီးနောက်လက်ခုပ်တန်းတွေစူးညံသွားတယ်ကန်းညမောင်ကလည်းလက်ခုပ်တီးတယ်ပေါ်သေးကတော့ထူးခြားဟမ်းမပြစင်ဘောကမိတွေမှောင်သွားတယ်တစုံတစ်ယောက်စင်ဘောတက်လာပုံကိုသူတို့နေရာကနေခရရေးမြင်ရတယ်စပော့လိုက်တစ်ခုပွင့်သွားတယ်စင်ဘောမှာမင်းကလေးတယောက်ခါတစ်ဖက်ထောက်ပြီးခဏနဲ့ရက်နေတယ်ဆေးဆူထားတဲ့စပင်ပုံစံအဝတ်စားကအစ2010ကမ္ဘာဖလားဘောလုံးပွဲအဖွင့်သချင်းအဆိုတော့ရှက်ကြရနဲ့တူအောင်စင်ထားတယ်ရုပ်ကလည်းခက်ဆင်ဆင်အဝေးကကြည့်လို့ရှိရင်တကယ်ရှက်ကြရအဆင်လားထင်လို့တယ်သူကအနေငယ်ဥညွတ်လိုက်ပြီးအခုတမီးတီဆိုဖြော်ပြမယ့်တချင်းကတော့သူစကားမဆုံးခင်မှာစင်အောင်မှာရှိတဲ့ဇပွဲများစီကနေဝါကဝါကဆိုတဲ့အော်တန်များထွက်လာတယ်သူကလက်ဝဲရမ်းပြလိုက်တဲ့အခါမှာဟေးဆိုတဲ့အတန်းများကြားရပြန်တယ်အင်ထရိုတီလုံးဝင်လာတယ်အဲ့နောက်သူတချင်းစားဆိုတယ်ဘော်ထေးကမျက်မှောင်ကုတ်သွားပြီးပလိပလာကွာလို့မေးတယ်။ကန်းညမောင်ကမဟုတ်ဘူး။သူကိုယ်တိုင်ဆိုနေရလို့ဂုံယူတဲ့လေတံမျိုးနဲ့ပြောတယ်။ပေါ်သေးကအံ့ဩသွားတယ်။မှန်တယ်။တချို့အတန်းတွက်တွေမမှန်တာကလွဲလို့ရှိရင်ဆိုဟန်ဆိုဘောက်ကအတော်တူတယ်။သူကခုံနေပုံကလည်းရှာကီရာနဲ့တထရာတယ်ပဲ။ပေါ်သေးကနေစူးစူးသက်သက်ငေးကြည့်နေမိတယ်။ကန်းညမောင်ကပေါ်သေးဖြစ်နေပုံကိုကြည့်ပြီးဘယ်နဲ့ရှိစားဆိုတဲ့မျက်နှာပေးနဲ့ပြောနေတယ်။ဘန်းကုံတွေတကုံမီတကုံတက်လာတယ်။တချင်းဆိုကနီလောက်မှာကန်းညမောင်ကဖန်ခွက်ကိုဝါဒူနဲ့ခောက်ပြီးအတန်ပေးလိုက်တယ်။အထာသေးပြီးသားဖြစ်ပုံရတဲ့ဇပွဲတို့လေးတယောက်ကချက်ချင်းရောက်လာတယ်။ကန်းညမောင်ကတစုံတစ်ခုကိုကတူတူပြောလိုက်တယ်။ကောင်းလေးဟာဟုတ်ဆိုပြီးနာခံကခက်သွက်သွက်ထွက်သွားတယ်။ရှက်ကီရာဟာ
အလားဆုံးကိုဟန်အနေထားမှာရုပ်တည်ပြခွက်လို့တိခနဲ့ရက်ပြီးတချင်းကိုဆုံးတက်လိုက်တယ်လက်ခုပ်တန်တွေဝန်ကောင်းတန်များနဲ့အော်ဟစ်အပေးမှုတွေစောစောကစပွဲတို့လေးစင်ပေါ်တက်လာတယ်ရွှေရံငွေရံတလက်လက်တောင်းနေတဲ့တရဖူးလေးတစ်ခုကိုရှာကီရာရဲ့ဥက္ကံပေါ်မှာဆုပ်ပေးလိုက်တယ်ပြီးတော့တစုံတစ်ခုပြောတယ်ရှာကီရာကနားလည်ဟန်ကောင်းကြီးပြတယ်ကံညမောင်နဲ့ပေါ်ထေးတို့စပွဲစီကိုလှမ်းကြည့်ပြီ
ကြိုက်တယ်မောတောက်ချလိုက်တယ်လေကြောင်းထဲမှာဘုခနဲ့လောင်မြိုက်သွားတယ်အဲဒီတက်တဲ့ဆိုရာမမရောရသေးပဲရှက်ကြရဆိုတာသူ့နာမည်ရင်မဟုတ်ဘူးဝါကဝါကတဲ့ချင်းဆိုကောင်းလို့ဒီနာမည်တွင်သွားတာအေးလေရင်တိထားတဲ့နာမည်ရလဲနာမည်ရင်မဟုတ်နိုင်ပါဘူးထားပါတော့ဘယ်လိုလဲကွာလမ်းတယ်မဟုတ်လားကံကြမ္မာမေးတယ်ပေါ်ထေးကဘာမှပြန်မပြောစောစောကနီးတောင်းပြီလို့ရင်ပူသွားတာတက်တာအောင်ရေခဲလုံးလေးတရု
비 샤키라 웬라레. 간녀 망시마 신보가 다잉 카고 카상상 뇌비 샤인 크라운 뇌 제주베너 룹조레. 간녀 망가 고등해진 뇌 유예비로 공주라레. 에이루 보티가 유예비로 뾰레. 샤키라가 보티버거 대체 싸우게지비 녹색병 병자레. 디니야 바두 메나레 소라고레 띠도아봉야레. 차이리 간녀 망가 퀸뷰라이데. 샤키라가 간녀 망고 쩝쩝비 보티비야 고마 원탄레데. 간녀 망가 보태고 용자비. 자, 꼬치송 등에 잼에. 남이야, 보, 보태가 남의 묘지로래 무야 피도하래. 다자, 에, 우보루베 코보. 간녀망아 뼈래대. 샤기라가 키키네르 차지라비. 남이야, 세운사보 가운데노. 우보수로, 보태야, 면나 디디네, 차크네 사이지라대. 샤기라가 키키바바래. 디케이사묘마, 아트레정마시면 예미도하래. Sorry, 그러노? 아이들 뼈비 레오 그릴치래대. 아이들 어디야 다베로 버티가 맞춰비래대. 대변인 대마 뚫려 그릴대. 뜨뜨려야 시라고래. 다리 뼈비야 뚫려 미디래. 서브웨이톨에 열라비. 세규리아의 시마 스파이완 블랜이 나차비래. 세규리아가 블랜고 푸빙해래. 방과고 묘비로 치아스도 뼈비로 등공공래대. 나캔고 샤넨 따대. 뚫 나캔하 나캔에 수도하래. 세규리아하 아따네 세저저라우 시메. 아따가 마수자라고 린요래. 아지야 마왕 까오네. 칸나고 초자 비비래. 나래 메요 녀롱도고 지야라. 가비아도이 밤에봄에. 떼 초롱 나롱나롱 마호. 또메 쇠사무시래. 아트대피 칼리알라시래 나칸가 뿅라로신 아또 지까오네. 두아 루고 지려신 떼대마지 강고 카상상 타비러 녀롱 다운간비 지라대. 두레 창 택피아리리가 꼽변이래. 라하지안에 사가 뼈래카마 가주 가구에 대쿠로베. 버티하 체키라의 알라고 바장 아쿠로 괴전 세입자 지니만 두고두 마디나이메 피니에. 버티가 사가네비 녹세니네. 간녀몽네 체키라로가다 레비 펴니에. 두루 뼈레 사가리야레 안랑도아물로 아데베나 콰리 안내인리 안내바리 손더리 대초 사가롱리야 버티고 이외비 랜치자묘리 피니. 에리 감요마 체키라가 버티고 녀롱 당겨지 Swengi a kaunne a piongo pjaare. Daka daka, tu ga nyalong daungke jizhe. Bote a le daungke jimi a ma daungjin songde de. Bote ma shinkane pengane psitwa ya re. A kaunru le chao la re. Ara jao whisky balingo lanka lai de. Tami nghe bhi ba me. Shakira a le balingo lanka lai de. Erika ma bote a lego apoga oka mi doare. Tu le mnya ha nunu nyanya nini tutu shi la re. Bote a ledu ya ro ajabjana launcha lai de lu. Sengkene pietuare. Dwejoru yaro sugaani jine lu desizi miladru la aumi yare. Botega leko alimya pianyu laide. Shagira ga nyalong daungka biro dachachi yin pione. Biro botega pangwarego whisky dabasa ka ngate bire. Jige kalala dadongo tere. Sura tapche bire. Jima yoyin ati sode de lu anga jitiyao piora za ure. Sura ma yoyin yo. Sura ma yoyin do goda piora chai bo kwe. Ganyo monga wimpyobi. Ke, nena malay nele, kule tebiyo. Shiga pangwa go nyom jare. Shakira ga, heh, tuwa manalu pchene bjami. Eilu atayin pao nyinyi pyoyin, ganyo mongo mati mida miyasi mei bjare. Eina whisky palingo yure. Pote shia jobi do, gogo ganyo bi, ganyo mong pangwa nego ngay bini re. Tule maha,
ပေါ်ထည့်ရင်ဘက်ကိုစပကြီးမွေးတကောင်လို့ရှာခနဲ့ပို့တဲ့ဖြစ်ကျော်သွားတယ်။ချက်ချင်းငယ်မပေးသေးပဲကန်းညမောင်နဲ့စကားပြောနေသေးတယ်။ငယ်ပြပြန်တော့လေဟင်းနည်းနည်းလေးကိုကိုစေနာရီမြစ်တာရီရောနေပြီပေါ့လေ။ဘာလဲကန်းနဲ့အရှင်ကိုမြင်လို့ပစုံကင်ကိုပြစ်ချင်တဲ့သဘောလား။ဒါပေါ့ကန်းနဲ့ပြောကြည့်ဖြစ်မနေပါစေနဲ့လို့ပဲဆုတောင်းရတော့မှာပဲ။အေးလို့အတိတ်ပဲဆုံးထွက်တဲ့စကားများက
lari. Tumnya nago beda ni tarai nyari. Tuh nih ama sen tarai fancy nazo ama dua lawan jani nih. Krista jauh nih nago. Taku cing jadi dua jani lau deh. Aku awe ti ni kene bi. Potiga ada siumnya lari. Jin kono mien lari. Tegas seroshi tu leh tiga. Tazon taku gu. Kain dia sok jani lau. Alah nih bi. Tuh bi mih. Ngah male lene cine bala sura. Tuh mihon nih bi. Shakira ga kau cuy jonya lega. Moriya tu yau sanglo. Kanggo kayaan lai de. Tu sabin wika lewe kayaan de bubo wa da za lu. Wewe luim jian doa ni. Sabin pia da twika bau teye ba bian gu bu sui doa ni. Sozo ga kong bau ga kong e la jau. Kang cui tuan ni ha du le. Anadu kuku chu shai mi lai de. Kanggo shora ja le mingmari ya sabin ga trap bo la de de. Sing shui shui au du du ane. Edi kai ma. Yin yin bjoge wu le zga tukung gu. Chakane tri ya la mi de. Alla ba sura a yi bia da thao sa be shi da ba. Shakira ga tupai gu leji lai de. Kalea lea shi de na khan gu shane ta lai de. Lekkane su da ne. Apo ya ye gong gu talo ajan kwa ji lai zan. Ayo dwe a ta rui. A chori gu mnyan li me. Sa bhi kwa ji lai. Ayo zu rui. Pido u rui a te rui. Kali za rui. Turo niyao ye mnyan na mnyan ha. Tra ta li da gan za lao da kwa wei do ne. Niyao salong shi gu nene zi tu lai lu shi. Shakira ga sa bido jui la re. Na khan ha kama gong ye ye li lu. Ka ha ha. Atwinga palelong liru go rao ten shao zwa miya. Aywe su yog da se go maho li go re apo yi su shwe lu yo ma se du ngaa tui tenji ji da lik du ka i ma se luan piya no ra tu ka lao yon ziya go. Bo te ka sakane thaya le de shakira ka lan dwa re ganyo mo ga an oduru lan ji de bo te ka jene ka pyo ten la re ngaa inda dwa ume lu pyo bi twan la ge de inda re yao do be zene go an cha bi le de Saathare saathare twajja laare. Siji biyaare saathak poyaare suraale. Nao sono chinsozo ambadwi pshidwaya raba venaalu dwipiyaan dwilaan bidire. Jenega nene po dwaare. Miasiru gaaro winiro. Nena techaalai ma nene chilean dwaare. Shiga mane ma tupungye gumjine. Ado jiya sure kaanlu tene. Manshi ma tokwa la bide kaamaro. Mambo ma baapungye ma tenjange ma maho. Sabwe si gu piyaan la bide thayne. Baapshiru le kwaalu. Kanya mga mire. Pote ga. Bawam si bu. Kao na wabi. Mudana lai. Tumya nai bi meli. Shakira ga. Pote ya bakong bo lana patin lai de. Pote ga. Tule de go. Lana ja pepji lai bi. Thaya de. Whisky gwe go yubi. Da chendo. Motao cha lai de. Nga piano me. Aa. Balu pse. Kanya mga mire kuma pse be. Nga piano me. Min nigero. Elu pyo biyo. Letwa lai gare. Hei go. Hei go. Kanya mga lanko ra go. Lema jiro. Shakira ye yidhan kata de jaya re tene. Moodan re suunya niya jao tete go goyro maho. Kaabo tabiro maungtra la gare. Mooga tete meme joa nire. Leba para jao kaare go mooza mubawri wain la nire. Tu ka ga jika apipi bika re lema para jao longjo mu machi. Macha ge maabe. Bepe koda chanon su shwe doare. Chan sen zin pila re. Nene tatten lai lo shin kao me lo dwe mire. Shi na ma sada san do sangum yene. Chacho ke bima kaa go jay nao piyan sot de. Kaa boga sen bhi saine go wen laange de. Saine maan loo shi ne de. Sabwe de long maa piyam piyam yi thai ni de. Sabwe de ugele ka thaiya bhi. Baa tong saam le siya. Ae loo me de. Tuga lakka apja bhi kaungtaan si go tan doa de. Ten thaare ayya plenu go jilay de. Jin na pa bhi ba. Kaungtaan maa loo ka tam ya di thay omla. Mathe ne yige de long pa thay bhi. Kaungtaan maa loo ka phangwa de go jin na pa thay de. Loo baan ni loo laam adi. Tak kuat siangu, bubu terdali tebi deh. Jika kelalat dalam te deh, potiga pangga gosle ubi tenggong gong lai deh. Lejau ne ma bukunya senduane. Pangga ku nenek telu ubi naw takhari mau cha lai deh. Mushin biro pjantu ke deh. Jene ma nui gawi. Mu ee jene nui ne kau mau do kau ne. Lengal le sene. Khari mau ne jatuh asin bumi bi mau bi deh. Jene ya sura le tai le bumi le belu jabu deh. Tugaro le boya.
ကောင်းဟိုတော်မှာတစ်ချက်တစ်ချက်အပြင်ထုတ်လိုက်သေးတယ်။မိုးစံမိုးပေါက်တွေကညနာကိုလာမှန်းနေ။လေကတော့စပင်ကြားတွေကိုတိုးဝင်နေ။နင်းနေဦးမျိုးကျင်တလူလူတော်ဖြစ်လာတယ်။ဒါဟာချင်းအရရဲ့တကူတက်တည်ပဲ။သူကကားဘရိတ်ကိုဆောင်းနေလိုက်တယ်။သူ့ကိုသူတော်အောင်းနေတယ်။စောစောကဘလို့များမောင်းခဲ့တယ်လဲ။သူကကားကိုမောင်းခဲ့ခြင်းမဟုတ်ပဲ။ကားကသူ့လမ်းသူသိပြီးအလိုလျောက်များဦးဆောင်ခေါ်လာခဲ့တယ
wa ma jade. Lukho khaun lang khala go nai de. Amma aap chen, da jen na jen lang nai bi, da gaha la phoen go saang ya maap chede. Akku ro, khala go da jen bi da jen, zata nai ni mi de. Khana cha ma ro, kyan lam chok dan cha ya de. Da gaha yako, a te ka phoen ma bi be, a yin u ao, zong wen doa de. Da gaha wa ma, wan sen ya ni de. Ma ho de ba u, wan sen ga, da lo a te ma chi de ba u. Nyan ma go bi ro, pung ye go pya taong jilai do ma, yin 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 pini jang tui ya de. Tu bim me, tu say te ma, มาชินเลยแม่ผิดนี่ดิเจี๋ยเจี๋ยงก็ซะเป็นนี่ผิดท่าเลยปะคงบ่เว้จ้าแล้วแต่ที่ไปชื่อดอเลยตัวบ่จ้องซะเป็นตูตั้วยาละดิอยวยยอมมาเปลี่ยนพี่รอเงเจินนุเจินนี่ลุล่ะบ่ผิดโลเงเจินยาละเยาะชินนี่เด้ก็โลเซ็งๆงาผิดนี่เลยยอกจ้าก็โกสีใส่เปลี่ยนเลยล่ะจู้จ้าล่ะเจี๋ยเจี๋ยงก็งาอบเปลี่ยนพี่รอชิงกะชินนุล่ะงาอบมิวซวนนี่ล่ะวันเนี่ยบ่าเลยเจี๋ยเจี๋ยงงาเนี่ยบ่มาเสกกုံตั้วไป งานนั่งดูเรื่องเอกแค่ไหนบีปอเทียใส่ใจมาเชื่อถือแนวจริงเลยตัวเย็นยิ่งก็ใส่จริงเลยอ่ะอัตโตเรียนจ้าด้วยอันตัวเลยเย็นยิ่งก็ตัวก็พักแค่เด็กเช่นโมจิบีกำเปลี่ยนกงตัวเลยปอเทียก็พักแค่เด็กเช่นยี่ดันพิลัยบีทว่าลางเกลี่ยอ่ะปอเทียก็เตะเลยเอกแค่ไหนก็เว้นแบบจูบีมาเสกูเปลี่ยนตัวบีซาจิแค่ไหนก็เว้นเกลี่ยเอเจแค่ไหนมาตัวลูบีบัวก็เอกแค่เด็กแต่เขาเกิดเรื่องชีเลย นี่แหละนี่แกซาไปยินแต่ไม่รู้ยาวท่าจะเป็นไงทีนี้ยังก็ซาบีที่เกิดมาว่าไอ้ดอมเบลุส่งเพื่ออะไรเด้ไอ้ดิยังก็ตัวไอ้แม่มาเด้ไอ้แม่เธอมายินยังก็ชักกี่รายยังส่งไปตุสียังลาเลยไอ้ยังก็นู้นรอปอที่ใส่เธอมาแต่ไม่รู้จะเป็นไงเนาะโตให้ไปไปจีไรไม่ได้ไอ้แม่เธอมาดูงานรอตัวมาหัวใจใจไหมพามิสตรีเช่นนี้งานนี้ปริดาเดียวตัวที่ที่ขาดเต็มสับไปกันงานรอสายเสียไม่รู้ยัย เจ้าของตัดที่สุดเลยเสียเงินสาวไปซะแล้วเลยอ่ะไปงานกูเต็มสับไปกันอาบเช้าปานนี้คุณยาแล้วจะเข้ามาอ่ะไปเช้ากูสั่งเล่นเต็มสับไปยังมาโมอ่ะไปเช้ากูเลยปริดาจีก็สั่งละอาบีบ้างคุณยาปริดาเนี่ยอารมณ์เมย์ในกองจะมาจะเชื่อหนังจะว่าจะคุณยา